Hello, Mingalawa Shin. Dine ga pyo ye mwe le wa. Da jang mo dine ayan thu ja ne ne de ne phit de atwe. A long go pyo ga let song pay chin ma de. Dine mwe ne ma pyo let song pay sia mo lo. Pyo wa a long go bwa tin ngan sa pyo tat tat long ma a mye lat kai chin thong ne bwa tin ngan sa nga ku go let song nga ku ni ne a long go pay chin ma de. Ai do di let song ni o yu bo sha ready phit bi la.Video song ma le deke lesson o condition phi phat wi ma no video song di chi ba ai do primary song lesson de khu phyo pe chin ne ya le ya do turn your weakness into strength ba wo pyo chin na le so ko ye a ne che ko a da che phi a mye ne pyaung ma so de bwa tin ngan sa le ko phyo wa mya wi chin ma de da phyo ko dai a mye chin tong ne a ya de khu bo no phyo ye a ne che ka ba le so ro english sa ba english saဖြိုးအော်စတြေးလျမှာကြောင်းတဲ့တော့ငါးနှစ်တိတိဒုက္ခအရောက်ဆုံးကဒီအင်္ဂလိပ်စာပဲအင်္ဂလိပ်ကအာမကောင်းတဲ့အတွက်အမြဲတမ်းကြိုးစားရတယ်အခုချိန်ထိလည်း my english is still not good ဖြိုးအင်္ဂလိပ်ကမကောင်းသေးပါဘူးဒါပေမဲ့လည်းဖြိုးကအင်္ဂလိပ်စကားမကောင်းတဲ့အတွက်စကားပြောတဲ့အချိန်ဆိုအမြဲတမ်းအားရပါးရကြိုးစားပန်းစားနဲ့လက်ဟန်ချင်းဟန်နေနဲ့ပြောတယ်ပြီးရင်ကိုယ့်ရဲ့မျက်နှာကိုလည်းအမူအရာမျိုးမျိုးနဲ့လုပ်ပြီးတော့ပြောတယ်ဒါကြောင့်မလို့အခုအဲ့တုန်းကကြိုးစားခဲ့တဲ့အရာတွေအကုန်လုံးကကျွန်တော် influencer လုပ်တဲ့အချိန်မှာ ready ဖြစ်စေတယ်ဗီဒီယိုထဲမှာအခုလိုမျိုးဒီလိုဒီလိုပြောတတ်တယ်ဆိုတာကအဲ့တုန်းကအားနေချက်ကနေပြီးတော့အားတာချက်ဖြစ်ပြောင်းခဲ့နိုင်လို့ဖြစ်ပါတယ် so ဘယ်တော့မှကိုယ့်ရဲ့အားနေချက်ကိုမတင်ငယ်ပါနဲ့စိတ်အားမငယ်ပါနဲ့အားတာချက်ဘယ်လိုဖြစ်အောင်ပြောင်းရမလဲဆိုတာကိုစဉ်းစားပြီးတော့စူးစမ်းပါဆိုပြီးပထမအဆုံးလက်ဆောင်လေးပေးချင်ပါတယ်ဒုတိယလက်ဆောင်လေးကတော့ people you love gonna leave you and hurt you ကိုချစ်တဲ့သူတွေကကိုယ်ခံစားအောင်လုပ်မယ်ပြီးရင်ကိုယ်ထားသွားမယ်တေချာပေါက်ပါပဲ this is life လူတွေကသူတို့တွေကကိုယ်ကိုစိတ်ညစ်အောင်လုပ်မယ်ပြီးရင်ကိုယ်ကိုအထင်လွဲမယ်ဒါကြောင့်မလို့ဘသူရှိရှိမရှိရှိဘသူပါပါမပါပါကိုတယောက်တည်းပျော်အောင်နေတတ်တဲ့ဘဝမျိုးကိုတိဆောက်ပါသူတို့ထားသွားတိုင်းအမြဲတမ်းစိတ်တော့ကရောက်နေမယ်စိတ်ညစ်နေမယ်ဆိုရင်ပြီးမှာမဟုတ်တော့ဘူးဒါကြောင့်မလို့ချစ်တတ်ပါစေဒါပေမဲ့ကိုကိုကိုကြာရှုံးတဲ့အထိဒုက္ခရောက်အောင်အထိမခံစားပါနဲ့ always remember you have yourself ကိုကိုကိုပျော်ပျော်ရွှင်ရွှင်နဲ့အားကိုးတတ်အောင်နေပါ and တတိယလက်ဆောင်လေးကတော့ add value to other people's life ကိုကသူများတွေရဲ့ဘဝကိုတန်ဖိုးမြင့်အောင်လုပ်ပေးမှသာလျှင်အောင်မြင်တဲ့ဘဝတစ်ခုကိုတည်ဆောက်နိုင်မှာဖြစ်ပါတယ်အမြဲတမ်းသူများစီကယူပါများရင်ဘယ်တော့မှကိုယ်မှမရှိပါဘူးဒါက this is life lesson you have to learn you have to make other people's life better to have a better life ကိုယ်ဘဝကောင်းမွန်စွာအတွက်သူများတွေဘဝတန်ဖိုးမြင့်အောင်လုပ်ရမယ်ဥပမာကျွန်တော် food for your brain ကိုဘာဖြစ်လို့လုပ်ခဲ့ရလဲဆိုတော့ကျွန်တော်နာမည်ကြီးခြင်းလို့ပြီးရင်သူများကိုဆရာကြီးလုပ်ခြင်းလို့ဒီဗီဒီယိုတွေကိုလုပ်ခဲ့တာမဟုတ်ပါဘူးကျွန်တော်သိတဲ့အသိပညာဘူးတုဒ္ဒတွေကိုတခြားသူတွေသိသွားတယ်ဆိုရင်သူတို့ရဲ့ဘဝတွေပို့ပြီးတော့ကောင်းလာအောင်လို့ဆိုရဲရည်ရွယ်ချက်နဲ့လုပ်တာပါအဲ့လိုရည်ရွယ်ချက်နဲ့လုပ်တဲ့အတွက်အခုအားလုံးမြင်တဲ့အတိုင်းပဲဒီ page ကဆိုရင်လူတိုင်းလူတိုင်းသဘောကျပြီးတော့အောင်မြင်တဲ့ page တစ်ခုဖြစ်ခဲ့ဒါကြောင့်မလို့ always remember to add value to other people's life and now ထဲလေးခုမြောက်လက်ဆောင်လေးကတော့ passionate about everything ဆိုတဲ့အရာလေးပါကိုဘာပဲလုပ်လို့တရားရတိုင်းတော့energy ထက်ခွန်အားထက်ပြီးတော့အလုပ်လုပ်ပါကျွန်တော်တို့ခုလောလောဆယ်မှာဖြစ်နေတာကပေါ့နော်လူအများစုကအလုပ်ကိုလှုပ်ချင်တာလို့မလှုပ်ချင်တာလို့စိတ်ပါလာလို့စိတ်ပါလာလို့ ਨੇ ပြီးပြီးပဲတွေလုပ်နေကြတယ်အဲ့လိုလှုပ်တာကတကယ်တော့အလုပ်ရှင်နေနာတာမဟုတ်ပြီးရင်တခြားသူနေနာမဟုတ်ကိုယ်ပဲနေနာတာကိုယ့်ဘဝပဲပြင်းစရာကြီးပြီးတနေ့တနေ့ energy လည်းမရှိဘူးဒါကြောင့်ကိုဘာပဲလှုပ်လို့တေးသေးမွားမွားလေးကိုတောင်မှ energy အပြည့်နဲ့ passion ထည့်ပြီးလုပ်လိုက်တယ်ဆိုရင်အဲ့အလုပ်တွေကပို့ပြီးတော့ကောင်းလာပါတယ်ကျွန်တော်ကိုယ်တိုင် university တက်တော့ကပေါ့နော်အော်စီမာ university တက်တဲ့9နှစ်တောက်လျှောက်လုံးလုံးကျောင်းသူဘဝမှာဒီ energy အပြည့် passion အပြည့်နဲ့ကျောင်းတက်ခဲ့တဲ့အတွက်တခြားသူတွေနဲ့မတူအမြဲတမ်းပျော်ရွှင်ပြီးတော့တက်ကြွနေအခု food for your brain မှာ video တွေ live တွေလွှင့်နေချိန်ကြတော့လေအဲတခါလေးကြာရင်ပြင်းလို့ video ထဲမှာဒီနေ့စိတ်မပါဘူး live ထဲမှာဆိုရင်လေအာအလုံးမဲ့မင်္ဂလာပါဒီနေ့ live က15မိနစ်လောက်ပဲလွှင့်တော့မယ်အဲ့လိုမျိုး energy မပါတဲ့တခါမှမရှိဘူးဟုတ်တယ်မလားဘာဖြစ်လို့လဲဘာဖြစ်လို့လဲဆိုအခုကျွန်တော်ပြောတယ် you have to put passion in everything you do and then you will see ဒါကြောင့်ကျွန်တော်တို့ကဘာလုပ်လို့ 100% energy ထည့်ဖို့ရှာအရေးကြီးပါတယ် and now so ကျွန်တော်ပေးခြင်းတဲ့ဘဝလက်ဆောင်လေးကတော့ enjoy life ဘဝကိုပျော်ရွှင်စွာဖြတ်သန်းတတ်ပါစေဘာလို့လဲဆိုလူတိုင်းလူတိုင်းရဲ့ဘဝမှာပြဿနာရှိရဲဘလောက်ပဲပြည့်ပြည့်စုံပါစေသူလူတိုင်းမှာပြဿနာရှိရဲဒါကြောင့်ပြဿနာရှိရင်စိတ်ညစ်နေမယ်ဆိုရင်ဘဝကနေရတာမတန်ပါဘူးအဲ့ပြဿနာကိုထိုင်ပြီးစိတ်ညစ်နေမယ်ဆိုကိုလုံးနိုင်တာကိုလုပ်မယ်လုပ်ပြီးသွားပြီဆို you need to enjoy life I am enjoying my life that's what I want to share with you
ကိုကဘဝမှာဖြစ်ဖြစ်သမျှအရာအားလုံးကိုအကောင်းမြင်စိတ်နဲ့ကြည့်တယ်ပြီးရင်တောတောင်ရေမီတဘာဝတွေကိုကြည့်ပြီးတော့ကြည်ကြည်နူးနူးလေးခံစားတတ်မယ်ဆိုရင်ဘလောက်ပဲဒုက္ခတွေများနေပါစေကျွန်တော်တို့ရပြပြွှင်ရှင်နေလို့ရတယ်ဒါကြောင့်မလို့ကိုဘယ်နေရာပဲရောက်နေပါစေဘဝမှာပြပြွှင်ရှင်ရှင်နေတတ်တဲ့သူအတွက်တားလေနေရတာတန်တာပါ So remember enjoy your life and doesn't matter what's going on with your life, okay? ဒီငါးခုကတော့ဖြူအားလုံးကိုမွေးနေ့လက်ဆောင်ဖြစ်နေပေးခြင်းနဲ့ဘဝသင်ခန်းစာငါးခုပါကျွန်တော်ကိုယ်တိုင်အမြဲလက်ခံချင်တော့တဲ့ဘဝသင်ခန်းစာငါးခုပါနောက်တဲ့ဖြူရဲ့မွေးနေ့ပေါင်းများစွာကိုအားလုံးနဲ့ပြန်ဆုံကြပါမယ်